ဝမကဟိုဟိုတော့အတွင်းကိုကိုပန်းသွားလှူထားတယ်လေအခုကတော့ဆင်းဟိုဒီဘိုင်းမအားသေးဘူးဟိုတော့မရောက်ဖြစ်သေးဘူးအဲအခုလက်ရှိကျမ်းမာရေးအခြေအနေကတော့ဟိုသူကပထမတော့လေဖြန်းတယ်လို့လေဖြတ်တယ်လို့ကိုကသိရတာပထမအဲဆေးပြေမထုတ်ခင်တရက်တည်းကဒါဆေးပြေထွက်လာတယ်မှသူကအုံနောက်သွေးကြောပေါက်တာအုံနောက်သွေးကြောပေါက်မယ်သူကတော့အကြီးပေါက်တာမသေးသေးလေးပေါက်တဲ့အတွက်နည်းနည်းလေးတော့ခံနာတာပေါ့နော်အဲဒီဟာကိုဟိုဆေးနဲ့ပဲကုမလားလာမခွဲဆေးပြီးတော့ကုမလားဆိုတော့ဖြေတစ်ခုတော့အိမ်မင်းလေးကြောင်တယ်နိအဲ့လားဘယ်လိုမှမသိသေးဘူးလေအဲ့လားတော့အဲ့တခြားတော့မဟုတ်ဘူးသူကငိုးတော့ကိုဘက်ကတွေးလို့လည်းရှိတယ်အဲ့ဒါစီချိုလည်းလည်းရှိတော့အဲ့အဲ့ဒါကြီးတော့နည်းနည်းသူယောဂခံလို့ရှိတယ်ဝါလည်းဝါတော့လူကအဲ့ဝါအဲ့လေသူအစားချောင်းရတော့ရှိတယ်ဟိုတခြားတော့ဘာမှမရှိပါဘူးကွာအတိအကျထွက်လာတာတော့အုံတော့သူချောပေါက်တာဟုတ်ကဲ့ပါဒါလူရှင်တော်တင်းရရေဝါရှောင်းတော့တော့ပဲအဲ့အကိုတို့တော့အဲ့လိုပေါ့လူရှင်တော်တယောက်ဖြစ်ရင်ကိုတို့ရဲ့ပုံမှန်ပေါ့ဒါအသင်းဖွဲ့ထုံးစံနိုင်ပေါ့တင်တသိအဲ့လိုပေါ့ကျမကြီးစိုးရင်တသိအဲ့ပုံမှန်တော့9000လောက်ပဲကွာထောက်ပါမှာဒါပေမဲ့ဒါကြောင့်ငွေကုန်ကြီးကများမဲ့ယောဂဝင်တာလေအဲ့တော့ကွာတသိန်းထောက်ပါနေနာရေးဆိုရင်ဥမာလူရှင်တော်တဲ့တရားကိုတိတ်မသွားတယ်ကွယ်လွန်သွားဆိုရင်တသိန်းကျမရဲ့အတွက်ဆိုရင်9000ဒါကတော့ဖွဲ့စည်းရဲ့ချမှတ်ထားတဲ့ဟိုပလင်းလေးတစ်ခုပေါ့ဒီနေရာလေးကအခြေအနေကတော့ခုကတော့မစိုးရင်တော့မစိုးရင်ရောက်လို့ဇူစားတယ်ပဲသမီးရဲ့နည်းနည်းလေးတော့သူလေလေလန်းလန်းလေးတော့တွေ့ရတယ်အင်းချက်ပေါက်ကြပါကြီးရေကိုလာဆက်လို့ဒီပညာသားတွေဆက်လို့ရှိတယ်ဆိုတော့ဟုတ်ကဲ့ပါအနုပညာလုပ်ငန်းနဲ့ပတ်သက်လို့ကိုတော့အင်ဘာလာဖွဲ့ပေါ့နော်လာမယ့်ပွင့်လင်းရသည်မှာကိုတို့ဖွဲ့အစင်းစင်းဖြစ်နေပါပြီအားလုံးကျင်းစင်ပြီးပါပြီအဲ့တော့အနုပညာသမားဆိုပရိသတ်နဲ့ရှိမှရှင်းသားနဲ့ဘဝမလို့ကျွန်တော်တို့လူရှင်တော်တွေကျွန်တော်အဖွဲ့တွေအားလုံးကိုပရိသတ်များဆက်လက်ပြီးတော့အားပေးကြပါဦးလို့ဒီနေ့ပညာသားကပြောချင်ပါတယ်